ဘီလီမြို့နယ်ကြောက်ရွံ့တွင်ကျေးရွာရှိမင်္ဂလာဆောင်တစ်ခုမှာအစာအစိတ်သိမ့်မှုဖြစ်ပွားခဲ့ပြီးဆေးရုံမှာဆေးကုသမှုခံယူနေရသူ60ကျော်ရှိနေကြောင်းဒေသခံများ၏ပြောကြားချက်အရသိရပါသည်။အဆိုပါကြောက်ရွံ့တွင်ကျေးရွာတွင်ဇူလိုင်လ10ရက်နေ့ကပြုလုပ်ခဲ့တဲ့မင်္ဂလာဆောင်မကန်တီကြက်သားတံပေါင်းနဲ့တရသေးကလတဲ့များစားသုံးမိ၍ကနဦးကလေးလူကြီး73ဦးအော့အန်မှုဖြစ်ပွားခဲ့တဲ့အတွက်ဒေသခံလူမှုကူညီရေးအဖွဲ့များမှဘီလင်းမြို့နယ်ပြည်သူ့စေယုံကြီးတို့ပို့ဆောင်ပေးခဲ့ကြရကြောင်းဒေသခံတဦးကပြောကြားပါရယ်၎င်းကဆက်လက်ပြီးနောက်ပိုင်းမှာကြက်သားတံပေါင်းစားမိတဲ့သူတွေထပ်ပြီးအစာအစိတ်သင်ကြတော့ဘီလင်းမြို့နယ်စေယုံကိုထပ်ပြီးပို့ကြရတယ်မနေ့ကပဲအားလုံး58ဦးထိရှိခဲ့တယ်နောက်ထပ်လည်းဆေးရုံကိုထပ်ပို့ပေးရတာတွေရှိတော့အားလုံး60ကျော်ရှိခဲ့တဲ့ကလေးတွေလည်းပါတယ်လူလက်ပိုင်းလူကြီးပိုင်းအရွယ်ဆုံးပါပဲဒီနေ့ထိဆေးကုသမှုခံယူနေကြရသူတွေရှိပါတယ်လို့ပြောကြပါရယ်အစာအစိတ်သင့်ပြီးဆေးရုံတွေဆေးကုသမှုခံယူနေကြသူများအားအခြေအနေစောင့်ကြည့်နေပြီးစိုးရိမ်ရတဲ့အခြေအနေဖြစ်ပေါ်လာပါကတထုံခရိုင်ပြည်သူဆေးရုံတို့ပို့ဆောင်နိုင်ရန်အဆင့်သင့်ဆောင်ဆိုင်နေကြကြောင်းဒေသခံလူမှုကွန်ရက်ဆေးရုံအဖွဲ့များထံမှသိရပါရယ်ကြောက်ရွံ့တွင်ရွာမှာကအရင်ဆုံး73ဦးအစာအစိတ်သင့်ပြီးအော့အန်တာတွေဖြစ်ကြနောက်ပိုင်းကြက်သားတံပေါက်စားမိတဲ့သူတွေအားလုံးအလိုလိုဖြစ်ကြတော့ဆေးရုံကိုပို့ပေးတာအယောက်60ကျော်သွားတယ်ဒါတောင်ရွာမှာရောဂါတိတ်မပြေထန်သူတွေလည်းရှိနေကြသေးတယ်လို့သိရပါတယ်လို့ဒေသခံလူမှုကွန်ရက်ဆေးရုံအဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါတယ်လက်ရှိဇူလိုင်လ9ရက်နေ့နံနက်ပိုင်းအချိန်ထိအသက်အန္တရာယ်ဆွေးဝင်ရတဲ့လူနာများမရှိသေးကြောင်းလည်း၎င်းကဆိုပါတယ်